ရာသီဥတုကလည်းဖောက်ပြန်တာတမျိုးမာနေပြောရင်တော့ကျွန်တော်ဟဲ့လားဒီဒီကျွန်တော်တို့ဒီလမပွဲကစတာအရင်နားနေတာဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နားဆိုလူကဒီပြင်အဖွဲ့ဒီနားနေရပြီမယ်ကျွန်တော်ကတော့မနားပါဘူးဗျာဟုတ်ဗျာဘာလို့တော့ကိုမဲချင်ရကျွန်တော်မိမရပြီအင်းအောင်ရပါလားဟုတ်တယ်အော်အေးပါအေးပါအေးပါကျွန်တော်မိမဝင်တန်းအဝင်တန်းဆိုတော့လှုပ်လှုပ်တာပေါ့ဟုတ်ဘူးအခုကြောက်ဝင်ကြီးထားတာဟဲ့လူကခိတ်ကဝင်တန်းဆိုတာအလှုပ်လှုပ်တာဝင်တန်းအလှုပ်လှုပ်တာအဲ့လိုပြောပါဒါပေမဲ့ကျွန်တော်မကလေးနှစ်ယောက်လေရပါပြီမေတ္တာကလေးနှစ်ယောက်ကိုရှိတယ်လားသားတယောက်သမီးတယောက်မတော်ပါပဲဗျနှစ်ယောက်ဟဲ့လားအမေမေသမီးကတော့နေမှာပါလေဘာလို့တော့ငါးနှစ်ရှိပြီခုတည်းယောက်ျားမယူသေးငါးနှစ်ကယောက်ျားမယူဘူးလေကွာမင်းကလေယူလားငယ်သေးတယ်ဟာမတည်ဘူးငါနေမှာတယ်မှနှစ်မိန်နေမှာပါလားသားတော့ကြောက်တယ်တော့ဘာလို့တော့ဟာသားကအဲ့ကောရှာမမဲ့ပါလေဒီဟုတ်လားသူ့နာမည်ခေါ်တဲ့လူကတော့တန့်ပေပဲဟာစွန့်လိုက်လားကိုရန်တိကသူ့အဖိုးတော်ရဲနဲ့ပြန်လာပြီလျှဲလေးပါလေဖြုတ်တုံးရှိတယ်ကလေးကပြေးပြီးတော့ခုခုလို့ခေါ်လိုက်တာအီလဲဖြုတ်နေနေဟာဟာမင်းစွန့်လိုက်လားသိသွားတယ်မင်းအသိရှာသိသိနေတော့ view site ကိုရန်တိကသူ့အဖွားလဲကလေးကိုပခတ်လွှဲရင်းနဲ့ဆက်လေးသူနဲ့ပခတ်လွှဲပခတ်ထရနဲ့ကလေးကဖွားဖွားလို့ခေါ်လိုက်တာဟုတ်လားပခတ်လွှဲနေနေဟာစွန့်လိုက်လားဝက်ချီဟာအေးသိသွားတာကလေး view site ဗျာငါနာမည်ခေါ်ရင်တော့ငါလည်းတည်တော့မှာပဲဆိုပြီးအေးမင်းနာမည်ခေါ်ရင်ဂူးဆိုင်ငါမမြင်အောင်ဆိုပြီးပခောက်ကနေလွှဲတာဟဲ့လားဟုတ်ပါဒါကဘလို့မြင်သွားတော့မသိဘူးဟဲ့လားပခတ်ထဲကနေဖီဖီလို့ခေါ်လိုက်တာဟင်အဲ့ဒါဆိုတော့နင်းသေးပေါ့အနောက်ဖက်အိမ်ရောက်အောင်တည်သွားဟာဟဲ့ဖီဖီဆိုမှတော့မင်းတည်ရမှာလေကွာမသိဘူးအဲ့ကောင်တည်သွားဟာမဆိုင်ဘူးကဖီဖီဆိုရင်မင်းတည်ရမှာသူကငကိုလေးရလေတွေးတူးရှိတယ်တော်သေးတာပေါ့ကွာတော်ရီကပေါ့သူကဖေးရင်ငါတဝင်းခွဲမလို့အဖေးကြောင့်တဝင်းခွဲရှိတယ်လားဗျာခွဲကြနေတာခါပြီးကောင်းကျိုရောက်ရင်တင်းတင်းသွားပြီးချမှာကျိုးသားမေတော့တာဟန်ကြီးကြီးထန်ကြီးကြီးဘန်ကတွဲဗာမင်းတီးတော့ခွေတီးတီးနဲ့မတော်ရှာပေးမယ်တပုံးအသွားလာဘလာထူးဖုံးမနေလာတဲ့ကွာဆွေတောင်းငယ်ရဲ့ဂီတနဲ့ခေါ်မင်းကိုဝဲချီအချိုးတဲ့ကထွက်လာတဲ့ကြောက်လောက်တဲ့လက်ပြဆန်းဝါတာကင်သားဗျာဟုတ်ကဗျာအမေမေစားရီပါရီရည်တတ်တယ်ပေါ့စားရည်တတ်တယ်ဖတ်တော့မဖတ်တတ်ဘူးအာဖတ်လည်းဖတ်တတ်တယ်ကိုကူရည်မှာတော့ဖတ်တတ်မှာပေါ့ဖတ်တတ်တယ်ဟာငါကူတိုင်းရည်တဲ့ကဗျာအဲ့လိုပြောပါမိုးရွာလို့ဆိုပြီးတော့ပစ္စည်းတွေဒီမှာဆင်နေတော့ငါဟုတ်နာမကြီးပင်အောင်မှာထိုင်ရည်နေတာဟုတ်လားဟုတ်တယ်အေးအေးအေးဒီကဗျာလေးအဲအသားလေးပွဲရမထွက်ရတာကြတော့အသားကြီးရလေးတအားနုနေရတလားဟောအေးပါအေးပါအေးပါအဲ့မကြီးပင်အောင်မှာစားရည်နေတာဟုတ်လေအပေါ်ကမကြီးရွက်ကဒီအပေါ်ကျွေးကြတာအာအကျော်တင်သွားလာလေကြည်အာမကြီးပဲလေးတင်တာကိုအကျော်တင်သွားတယ်နှုတ်မရဘူးဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီအာနဲ့ဒီနားကြီးလို့မကြိုက်ဘူးဆိုရွာတွေကအိမ်တွေမှာတင်းကုန်ထဲထိုင်ရင်းနေတာအင်းအင်းအသားနုတော့ကြတော့နေရွက်နွားနင်းသွားတာမသိလိုက်ဘူးမင်းကွာအလောက်တော့နုသလားဟာကြိုက်ရင်းပြန်မှကြတော့နင်းစမ်းဆိုပြီးမိတ်တေခံတာအဲ့ဒါဆိုအကောင်းပြီဗျနင်းကငါမြောက်ပေးမလို့ကိုစော်မင်းလေးကိုစော်မင်းလေးဗျာဗျာဒီတော့ကနင်းခေါ်ရမလို့ငါငါခပြဆက်နေတာဟုတ်လားဟုတ်တယ်အေးပါကွာအေးပါကိုစော်မင်းလေးကိုစော်မင်းလေးဗျာဝိုင်းစုခိုင်သိန်းကလာလို့သိန်းမတည့်ဟုတ်ပါလားကိုစော်မင်းကိုချစ်နေတာချစ်သူဝေကပါဟုတ်လားကိုစော်မင်းရဲ့မေတ္တာကိုမယ်လိုဒီကမရလို့ငိုဘယ်သူငိုနေတယ်မယ်လဒီမယ်လဒီမယ်လိုဒီငိုနေတာလားဟုတ်တယ်ကြားလာရင်နှံ့ပြောလိုက်ပါကွာမပြောပါမငိုနေလို့အလှည့်ကြရင်လာခဲ့မယ်မငိုနေတဲ့အလှည့်ကြရင်လာခဲ့မယ်တဲ့မောင်းစိန်ဟာမယ်လိုဒီပါဘယ်နဲ့မောင်းစိန်တော့သူမရှိဘူးသူ့အမေမားခဲ့ရတာသူ့အမေကဘယ်သူတို့မောင်းစိန်ဟာဟုတ်ကုန်လို့လားဟုတ်တယ်လာခဲ့မယ်တဲ့မောင်းစိန်အေးပါကွာအဲ့ဒါဆိုလေကိုစော်မင်းရဲ့မေတ္တာကိုမောင်းစိန်ကမရလို့ဘူးမယ်လိုဒီကငိုပါလေတမိမြောင်လုံးငိုနေသလားတမိမြောင်လုံးငိုပါတော့ကိုစော်မင်းရဲ့မေတ္တာကိုမယ်လိုဒီကမရလို့ငိုအဲ့လိုပြောပါကိုစော်မင်းရဲ့ပါကလေးအန်ဆိုင်စီကအာဘွားပေးငါအိတ်ပြောနေတာမသိလိုက်ဘူးကွာတော်ရီကပေါ့ဖင်လုံးမသွားလို့ဒီဘာလို့ဟာအကိုထားဆိုပြီးဆိုင်နုမသွားဘူးဩဖင်ပုတ်နုမသွားဘူးအဲ့ဒါပြောတာပါအဲ့လိုပြောပါသူဖင်လုံးမှာကြာဒါကြောင့်ကိုစော်မင်းရဲ့ပါကလေးအန်ဆိုင်စီကအာဘွားပေးအင်းကိုစော်မင်းရဲ့သစင်တောင်စီတို့နောက်မှာမင်္ဂလာဆောင်ဟုတ်ပြီဗျာဒီသတင်းကြားလို့ခြေခွဲတာခင်လေးနဲ့နဲ့ချင်းနေပါအမေသူတို့လည်းပါတယ်ပေါ့ကိုစော်မင်းကခကြီးမဆိုင်အသက်မုံမြင့်ကလာလို့ကြိုက်တယ်ဟုတ်မင်းသမီးကြီးများနေတာစော်မင်းစိတ်ညစ်တာဘုံတော်ချုပ်တယ်ဗျာလာခဲ့မယ်မအောင်စိန်ဩနေ့ကြီးတော့မရရှင်းစပ်ပါမင်းသမီးကြီးများနေတာစော်မင်းစိတ်ညစ်တာဘုံတော်ချုပ်တယ်ဗျာကိုစော်မင်းလေးဆိတ်ရှုပ်သွားပြောလဲဆန်းကွာဟာတယ်မနဲ့ညာဟာကဲရတယ်သမားဖာသမားယောက်ျားရဲ့ကိုဆိုင်စီရကွာပေးကြားစီရရှာလို့မင်းတို့ပါဇက်တွေပြောထွက်တယ်ကြီးစံဖာသမားလည်းမေ့ကြည့်ပါဦးနေကြည့်မလားလေရပါတယ်ရပါတယ်ပြောထားပါမင်းတို့ဘလောက်ပဲပြောပြောကိုစုံမင်းကြီးကအပြုံးမပြတ်ပါဘူးနော်ကျဲတယ်လို့ပြောစုံမင်းကြီးကအတီးမပြတ်ပါဘူးဗျဟေးမင်းတို့အလှည့်ရောက်ရင်တော့ကြက်ကြက်ကယူဆိုင်ဒါလေးပြော
တာဗါဖြစ်တာစိတ်ဆိုးတာမရောဆိုမင်းကအင်းနဲ့အားနဲ့တီးနေတာမကောင်းကြောင်ပြောအတူတူတော့မင်းတို့ကြက်ကြက်ဒူးဆိုင်အားလုံးကဒါလေးပြောတာရှင်းလားသိသူကြပါပါဘူးဆိုးတယ်ကွာကဲဆိုးတယ်ပြိတ္တကြားထဲမှာပြောတယ်မပြောတယ်စဉ်းစားပြီးပြောရတယ်ဖာလမနေကြနေဒီလိုလက်နာခံပြီးတီးကြမလို့ဘူးဟုတ်တယ်စေနာလေးလည်းပြီးစားတယ်ရဲလာဖိုင်တော့နေမလိုက်သွားပေါ့မေခနာလေးနဲ့နေတာပဲသဘောကျနေတာဒီကောင်းကြီးကကျွန်တော်မကောင်းကြောင်ပြောနေတာရတယ်ကိုပိုင်းချစ်တယ်ကြာဘူးလောက်ပါတယ်နော်ကြာဘူးပါတယ်မတိတဲ့ပြိတ္တတီလည်းပါလို့ပါနော်80နဲ့5ခုနှစ်အတွက်ဇော်မင်းကဇဘုံငွေသိန်း250ပေးထားတယ်လူရှင်တော်ဟုတ်တယ်ကျောက်ကသိန်း250သူ့ရယူထားတာကြိုကြည့်ရတော့ဥစ္စာတော့မှဖာခန်းစက်ကိုမကြည့်တော့ဘူးပြခတ်လို့250လည်းဒီရုပ်နဲ့ဘလို့စမှာတော့ကြည့်ပြောဥစ္စာတော့မှဖာခန်းလည်းမကြည့်ဘူးလို့ဇဘုံငွေ80နဲ့5ခုနှစ်ပြ250ပေးရတဲ့ဦးမင်းထွန်းဟောတယ်လို့တညကို2သိန်းပေးရတယ်ခင်ဗျလူရှင်တော်ဒါကိုကြွေးမကြည့်လို့လူချင်းသေးတာမင်းအဲ့တလောက်ပတ်စံနေအများကြီးယူထားမှာတော့ဒီလောက်နေတော့မပြီးဘူးမင်းပညာရှိသလားမင်းကိုမေးရဟဲ့နောက်မှပြောတယ်မှာဒါအခုတည့်ရတည့်တယ်မှာဟာမရဘူးပြောမှာပြောမှာပြောမှာမင်းရှင်းတော့မလားနောက်မှပြောမပြောဘူးအခုကိုပြောမယ်ကွာကဲမင်းတက်တက်ကွာငါစိတ်တူအောင်လုပ်နေတာဒီစင်တာဒီစင်တာကိုဒီစင်တာမင်းမိုက်လာပြောမိုက်လာလို့မိုက်လို့ကွာကဲခိုင်းကုန်နေချက်မလားပြောမင်းလည်းချက်မလားလို့ဒီမဲ့ငါမချင်လို့ဒီနေ့ဆက်ခဲ့တာပေါ့ကွာမင်းတို့ကောင်းတယ်လေတယောက်နဲ့တယောက်ကွာတက်ကြအော်မတတ်နဲ့လို့မတတ်နဲ့ပညာရှိလားမင်းမင်းမင်းတတ်တယ်ကောင်းညူပရိသတ်ရဲ့ရှေ့မှာကိုမင်းကျင်တော့မင်းလားမင်းတတ်တယ်ကွာပညာလားတိတ်ကြတယ်ကဲပရိသတ်များခဏလေးဒီလောက်ပတ်စံနေအများကြီးယူထားမှတော့ဒီလောက်တော့မင်းရမှာနော်ဟဲ့ပညာတော့လာပြောနေမင်းတတ်တယ်ဟာမင်းမင်းအဲ့ဒါဆိုရင်မင်းမင်းဝမ်းချိဟာလေမင်းကာကြီးခါခွေရသလားကျောက်ကဘယ်နှလုံးရှိနှလုံးဟဲ့ဟဲ့မင်းမဟုတ်တာမပြောနေမင်းကကာကြီးခါခွေတော့နှလုံးလေအစအဆုံးမေးတာကွာသူမသိတဲ့ငါမေး33လုံးဘယ်နှလုံးရှိတော့33လုံး33လုံးရှိတယ်နော်ဒါပြင်ဇော်မင်းကမေးမေးဟာကာကြီးလို့မေးရင်မေးကာကြီးနဲ့ပတ်သက်တာပြောခါခွေးမပါစင်းနဲ့ဟာမေးကာကြီးလို့မေးလိုက်တာနဲ့ငါကာကြီးရဲ့စကားပြောပြမယ်ခါခွေးမပါစင်းအောင်ဟာဖြစ်နိုင်လို့လားကာကြီးရဲ့ပြောမှာသိကြလားသိကြတယ်အေးဖြစ်နိုင်ရင်တော့နှစ်သိန်းမဟုတ်ဘူးတို့အမားတို့လေးသိန်းပေးရတော့ဘာအကြောင်းထူးတော့ကြားဖြေးသွားလို့မဟုတ်လို့ကတော့သွားမင်းအိတ်ဆွဲပြီးပြန်ပြန်ကြည့်ပြန်လို့ရတယ်ဒီချိန်ကြီးနင်းပြန်မလားပြန်ကြပါတော့တော့ရောက်လာမှာမဟုတ်ဘူးလမ်းနေကိုတတနင်းပြန်လေအခုချိန်ကြီးမင်းမလို့ကြောက်တယ်ငါတို့ကကြောက်ပါဘူးတိုးကိတောင်ရောက်လာမှာမဟုတ်တသွားမှာအဲ့ဒါဆိုမင်းဖြေးနေအောင်ဖြေးလေဒါလေရလားမင်းမင်းအကြိုက်ရမယ်ကျွန်တော်မင်းမှသူနာနဲ့မတူဘူးကတိကတမင်းမှရအောင်ဖြေးမင်းကာကြီးလို့မိလာနဲ့ငါပြောရတဲ့မှာခါခွင်းမပါစီအောင်ကာကြီးတွေကြီးပြောပြကာကြီးတွေကြီးဘလို့လို့ပြောရမှာတော့ရတယ်ဟုတ်ရင်ငါညီမတို့တို့မိသားစုတွေမောင်နှမတွေဟဟလာကိုဝဲချီပြောတာမှန်ရဲ့ဒီမှာလက်ခုပ်တီးပြီးတော့ကိုအားပေးအောင်ပါအားပေးလိုက်မဟုတ်လို့ကတော့ရှိတဲ့ဖက်နဲ့ချွတ်တာပြစ်လိုက်တော့တစ်ဖက်တည်းမပြစ်နဲ့တော့200လုံးပြစ်အဲ့ဒါမှငါကြည့်လို့ရမှာကျောက်ကနံပါတ်8နံပါတ်8တီးကြတယ်နော်ရမေးပြီကွာမေးလိုက်ပရိသတ်များနားထောင်ကြည့်ကာကြီးကာကြီးဆိုချင်းကြောင့်ကျုံကြီးကြောကြောကြောင်းတွေဖွင့်လို့ကြောင်းသွားတာကြောင်းဆရာကြီးကကြောင်းရမုံကြီးချက်ကိုရပေးရမယ်ဆိုတော့နေကျုံမှာလည်းချက်တဲတာနဲ့ကြောင်းမထားနိုင်ပါဘူးကြောင်းကြောင်းရဟိုနာဖွဲ့အပြီးလေဘာလို့ပိုက်သက်ကြောက်ဖွဲ့ရလားဟဲ့လေဟာကာကြီးကာကြီးတွေကြီးစင်ပြောသွားတာသဘောကျတယ်ဟာမိုက်ဟာအဲ့ဒါကြလက်တန်းတို့သဘောကျတယ်ဝိုင်းချင်းတင်းတင်းပြန်စားပါလေကာကြီးကာကြီးဆိုချင်းကြောင့်ကျုံကြီးကြောကြောကြောင်းတွေဖွင့်လို့ကြောင်းသွားအပ်တာကြောင်းဆရာကြီးကကြောင်းကြောင်ဝင်ချက်ကိုရပေးရမယ်ဆိုတော့နေကျုံမှာလည်းချက်တဲတာနဲ့ကြောင်းမထားနိုင်ပါဘူးကြောင်းကြောင်ရဲ့အာမလာကြီးလားမလာကြီးကပေါင်းထိုးသွားတယ်မိုက်လာကြီးလားမြမိန်မလာကြီးကာကြီးတော့ဟုတ်သွားပြီမင်းမင်းခါခွေးခါခွေးဆိုချင်းကြောင့်ဒီခေတ်ဒီခါခက်ခဲလွန်းတော့ခဝဲသည်ခရမ်းသည်ခန်းညင်သည်ချက်စာနေရတော့ချီတီတောင်ချောင်းစုကုန်ပြီဗျာလိုက်တယ်ရောခါချိဘာလို့ချောင်းဆိုးရမှာတော့ခါခွေးဆိုတာချိပဲဆိုရမှာငါဘာသွားဆိုးရမှာလဲနင်ကခါခွေးနေတာလေဟုတ်တယ်ဟာခါခွေးဆိုတော့ချိတွေချောင်းဆိုးကုန်ပြီအေးဟဲ့ဒါပဲရပြီအဲ့ဒါဆိုရင်ခါငယ်ခါငယ်ဆိုချင်းကြောင့်ဂုံတို့ခိုက်တို့ဆိုတာဂုံရှိရှိခိုက်ရှိရှိနဲ့နေနေမှာကျုံမကဂုံတို့ခိုက်တို့မရှိတော့ခဲကောင်းပြီးခုနိအိတ်ချုံရင်းနေရတော့ခံတူးတွေရတော့ခန့်တလာချိသွားသေးတယ်ဒါမှဝိုင်းချေกว่าဖနှတ်ချုပ်ဒီမမေဖနှတ်ချုပ်အော်မကားငယ်လေဟုတ်နေတာပဲသဘောကျတယ်ကွာအဲ့ဒါဆိုရင်လာပြီကားငယ်ပြီးတော့
ကြီးခဝေရောက်ရောခန်းငယ်ပြီးတော့ပါတော့နဲ့မင်းလေးပြီးတော့လို့ပါကွာခန်းငယ်ပြီးတော့ပါတော့နဲ့ဒီကောင်းလေးပြန်ပြောတော့တော်တော်လေးချိန်တယ်ဘယ်လိုကကြီးကောင်းကိုရောက်ခတိတိနာတော်တော်လေးချိန်တော်တော်လေးချိန်သိကြတယ်လို့ဝင်နေတဲ့တပြက်ဆိုတော့မေးသွားလို့ရတယ်ကွာမင်းကကြက်ကြအောင်ကကြီးကောင်းကိုဟောဗျာနင်ကကြီးကောင်းကိုမဆိုတာကြားပြီးရမင်းလေခန်းငယ်ပြီးတော့ခါကြီးအဲကကြီးကမခါကြီးကားကြီးမမေးတော့ဘာလို့တော့ခန်းငင်နေကားကြီးကအတန်တော့ကတူတူပဲရတယ်ကြော်လိုက်မယ်နော်ငါငါဆိုကြည့်ကြအောင်ငါတို့ရွာကငါရောက်တဲ့ဒုံဝေးငန်းတွေလိုက်ဆွဲလို့ငိုင်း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 နဲ့ပြေးတာငုတ်ပေါ်ဖင်ထိုင်လဲတာငန်းပြကြီးကြီးကိုထွက်လို့တိုက်နေဗျတနာငါတွေငါရောက်တဲ့ဒုံဝေးငိုင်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 းနဲ့သွားတာငုတ်ပေါ်ချောကြငန်းပြကြီးကြီးထွက်သွားတာဟုတ်တယ်ဟုတ်တာအဲ့ဒါလေကဲအဲ့ဒါဆိုလာပြီးစာလို့စာလုံးဆိုရင်ကြောင့်စိုးစိတ်တဲ့ကောင်မလေးကိုငန်းစိတ်ဆိုတဲ့ကောင်ကသခိုင်းတို့စစ်တန်းနာဆိုင်ကြောင်ပြီးဆောင်ကားတယ်ဆိုလို့ဒေါ်ဆန်းကသွားကြည့်တာခုရောက်တော့ငန်းပြားကြီးကိုထွက်လို့ဟာအေးရစာလုံးလေကွာစာလုံးလေကွာစာလုံးကထွက်မရလို့ငါကပြန်ထွက်တယ်ဟောမင်းကတိကတည်းကမလုံနဲ့မင်းမယမင်းကငါ့ကိုမင်းနေရအောင်ဒီမကြီးကာကြီးခောက်ပေးလောက်ကိုလာမမင်းနဲ့မင်းတင့်နေတက်ကနဲ့30ကြီးမင်းလိုက်ဝိုင်းကြီးရဲ့ဘဝအကြောင်းကိုပြောပြဟာဟေးကြီးကြီးတာကွာဘဝအကြောင်းနဲ့တက်ကနဲ့တဆယ်ကြီးမေးလိုက်ငါဘဝဘာတွေဖြစ်ခဲ့တယ်ဆိုတာမင်းကငါပြောပြအဲ့ဒါကြတော့ကျွန်တော်လေးစိတ်ဝင်စားတယ်။ကောင်းညုံကညီမတွေဘဝနဲ့ချီပြီးပြောတော့စိတ်ဝင်စားတယ်။တက်ကနဲ့တဆယ်ကြီးမေးလိုက်မင်းဘဝအကြောင်းနားထောင်ကြည့်ဦးမယ်ကွာ။ဟေးနားထောင်ကြည့်ရ။တက်ဓမ္မတခါတိုက်ဖူးတယ်။ရ။နေတပည့်နှစ်ယောက်လည်းပါတယ်ထောင်ကြရင်တယောက်ထဲပြင်းလို့၃လူ၃ယောက်ကိုချုပ်ပြန်ပြီးဆွဲလာ၄ငွေ၄သိန်းနဲ့လာရွေးလို့ချုပ်ဖုံးဆက်တယ်နော်၅ငါရဲ့ဒီမှာလာမရွေးကောင်းဖြတ်တတ်ပြီမယ်ကုန်လို့၆၆နေတာမဟုတ်ဘူးတကယ်လုံးမှာခွေခွနရဲ့နေမှာအဲ့ကောင်လေးကျွန်တော်သတင်းကိုရသွား၈၈ရဲ့နေမှာကျုပ်စီကိုတတ်သား၈ယောက်တတ်လာကိုဗရင်ကနဲ့ကိုကျက်ဆက်ပြကြ30กว่า10ရက်နေမှာကြုံကြာချုံးသွားတယ်နင်တက်တည်ရှိတာမလားဟိုကကိုကျက်ပြနေတာကတော့ပြီးတော့မယ်ကြာချုံးတာပြောကတိကတဲ့ငါမျိုးအဟုတ်မလို့နားထောင်နေတာဘဝနဲ့ချီပြီးတော့မင်းကလည်းငါ့ကိုမင်းကမင်းကဘယ်တော့တက်လို့ဟာဖီဖီကတင်ပြီးထားတာတိတယ်กว่าတိတယ်ဟုတ်ကဲ့မင်းကူတိညာအခုတိညာပါလို့ဟမ်တိညာပါလို့ဟိုဗျာကျွန်တော်တိတဲ့ပလုံလာမေးတာတဲ့အမားတို့ဘာကြီးတော့အမေဗျာဟောမပလုံပလုံပလုံဟုတ်တယ်မင်းပလုံကိုသူတို့မမြင်ဘူးဗျာဆာရှက်တော့ပိကတိကကိုတို့ခကြလို့ကြည့်နေကြတာဘာတောင်းနေကြအဲ့ဒါပြောတာဗောကလေးရှက်တော့ငိုတယ်တဲ့လူကြီးရှက်တော့ဖင်ရှုံနေတာအနိကတော့မမြင်ဘူးပါမလဲဒါပတ်လုံးလို့ခေါ်တယ်ဗျအဲ့ဒါပဲပတ်လုံးကလည်းချွတ်ချွတ်ကြီးပတ်ပြားလည်းမဟုတ်ဘူးပတ်ချွတ်ဒါပတ်လုံးမမြင်ဘူးရင်ခွင့်ချီကြည့်တာကျွန်တော်ညီမတွေလည်းတရားကြည့်ပါနော်ဘရောက်သားကိုနွားတိအုပ်ထားတဲ့ပတ်လုံးပါခင်ဗျာဘရောက်သားကိုနွားတိဘရောက်သားနွားတိအုပ်ထားတာဟုတ်တယ်အေးပါအေးပါဟုတ်တယ်မဲအမဲသားစားလားဘာပြောတယ်အမဲသားအားလုံးကမင်းစကားကိုကြည့်ကြတော့အဲဒါလေးနေတာစိတ်ဆိုးနေငါပြန်ပြီးဆွဲသွားလိုက်မှာဟုတ်တယ်ဒါလေးနေတာစိတ်ဆိုးတာပေါ့ဟုတ်ဗျာဗရောက်သားနွားတည်းအုပ်ထားတဲ့ပလုံတိနေပါတယ်ဆိုမှအမဲသားစားလာတဲ့ကျွန်တော်လာမေးတာအဲ့ဒီနွားဆိုတာကျွန်တော်ကြည်သူရှင်ဗျအမဲသားတက်တက်လုံးမစားဘူးကျွန်တော်ကြည်သူရှင်အခုလည်းမစားဘူးနောက်လည်းမစားဘူးအေးပေါ့ကြည်သူရှင်ဆိုတော့မစားဘူးပေါ့စားဘူးရကျွန်တော်လည်းမြစ်မစားဘူးမြစ်ဘာဆိုင်တော့ကွာသူကဝါတီကမြစ်ပဲရှောင်းပါလိမ့်မြစ်မဲသားနဲ့ဘာဆိုင်တော့မြစ်မဲသားမြစ်ရှောင်းငါမြစ်ငါရှောင်းဒီကောဟာကိုရှောင်းဟဲ့အမေရတော့ဟေးကျူတယ်မြစ်ပါရင်မတော့နဲ့ဟေးကျူတယ်ပါရင်ကိုဒုနဲ့ဖယ်လိုက်သေးတာရှီပဲတောက်တာဟိုးမောကွာဝါကမြစ်မစားဘူးလေစားတော့ဗာဖြစ်တော့ခိုင်းဒုကောင်းညူကညမတော့ဟလာသူ့ဝါဘာဘာတန်မှုရှိတော့ခိုင်းချက်ပါတော့သွားခုနညောင်းဥသွားနော်တလုံးမှာ1500 2000ပေါ်လွန်လုံးမဆောင်ကားနဲ့ဆောင်မင်းဝါတလုံး1500ဆိုတဲ့အကြောင်းမသိတဲ့ဝါရဲ့တန်ကျွေးရှိပုံမင်းနားမလဲပါမင်းဝါဘာတန်မှုရှိဟုတ်တာပါသားမိမိတော်မှာဇေနီဘုရားတီချာကိုွယ်ဖျားထီးနေညံစင်တာဂျီဝါနဲ့ညံစင်မှာထီးတင်လို့ရတာမိပလုံးနဲ့ဆိုရင်အုတ်ခဲကျုံးကိုမကောက်နိုင်ဘူးမင်းအဲ့လောက်ကြီးတော့မပြောနဲ့ဟဲ့ထန်းတဲ့ယောက်ျားထန်းသမားတို့လေကားရင်းဆွဲတင်မလွှဲထိုင်မနိုင်တဘူးထရီဟုတ်တယ်ချူတဲ့အခါထညာစားရတာဂျီဝါနဲ့ဂျင်းတော်လုံးတက်မှာစားရတာမိပလုံးနဲ့ဆိုထနှိုးကြောက်ကိုမကောက်နိုင်ဘူးဟဲ့ဦးအောင်တရားဆိုတာဝရင်တော့ကန်ပြီးရိုးရောင်းနေရင်အုပ်ခဲ့ပြီးနိုင်ခဲ့တာမိဘလုံးနဲ့ဆိုရိုးရောင်းဖင်ကိုခံခဲ့ရပါလား
ငါဝါဟုမဆောင်ကားနဲ့ဆောင်ကားတော့ဗျာပြတ်တောင်းကြမဝိုင်းချင်းအဲ့လိုတစ်ချက်မှရင်လက်ဖတ်မဆောင်မင်းကဘာဆောင်မှာတော့အစီဆောင်မှာအေးဘာအစီလုံးပါရတန်းကြီးတော့ဘယ်အစီဆောင်မှာလဲလက်ဖတ်တော့တာမင်းကြီးကိုနေပဲသူတို့အစီဆောင်တော့ဝါဟုရမှာဟုတ်ပေးကြမ်းစီလိုဆက်ကြထည့်ပြောပါကြမ်းစီဟုတ်ဒီဘာကိုဆိုမင်းဟုတ်တယ်ခင်ဗျာရှင်းရနေပြီတော့ဆရာကြီးလုံးနေဟုတ်တယ်ကျုပ်လည်းခင်ဗ
နဘာတာခွဲတာဖီဖီတင်ပြီးတဲ့ထဲမှာမပါပါဘူးရှိလဲမရှိပါဘူးညာဘုံနဘာတာရှိတယ်မင်းအတိလို့လားတိလိုက်ဆမ်းမှာအဲ့ဒါဆိုငါပြောသမ်းမှာအတိလိုက်ဆမ်းဒါတိရမှာအဲ့ဒါဘုံတန်ဟုတ်ပြီဗျာပတ်တန်ဆိုတာတိလားဘယ်မလို့ပတ်တန်ပတ်တန်မတိဘူးပျော်စမ်းအေးနောက်ကညီမလေးရေရှိရှိအဲ့ဒါပတ်တန်အေးပတ်တန်လေးကကောင်းနိုင်လားအဲမင်းတို့ကောင်းအောင်နေသေးပြအမဒီပလုံးတန်လည်းနားထောင်ပါဦးဒါပတ်တန်တော့အဲ့ဒါဘုံတန်ပတ်တန်ပြန်မပြောစမ်းဟေးနောက်ကညီမလေးရေရှိရှိအဲ့ဒါပတ်တန်နဲ့ဒါတော့တယောက်ကရောက်ကြရတာကို꿰နေတာတန်အဲ့ဒီပတ်တာကိုငါမြင့်နေရောချန်ဆားလိုက်တော့ပေါ့ဒီမှာကတော့မြင့်နေခဏပြောင်းအောင်လဲစပြောင်းခေါ်လဲစဟေးနောက်ကညီမလေးရေစင်စင်ဟာဒီပကွေးရလာရှိတဲ့နှခမ်းမွေးနဲ့အဲ့လောက်မေးရင်ဂျင်းနဲ့တည်းကိုမချိအဲ့လောက်မေးရင်ကျွန်တော်ဂျင်းနဲ့ပြီးဆက်မီလို့ရရည်တော့မမီးတော့နောက်တော့လာဦးမှာဟုတ်လားကဲဒီလုံလေးကတိကတမီးတော့ကိုမချိကကတိကတဖြေသွားတော့ကျွန်တော်သဘောကျဒါပြီကိုမချိခင်ဗျာအဲ့ဒါလို့ဖြေနေတာဆင်ရရှိလို့ပေါ့ဆင်ရနဲ့တမားနဲ့လာတာဟုတ်တယ်ဟုတ်တယ်ဆင်ရကိုပါနဲ့ကတော့ရက်နဲ့ကတော့အာပညာနဲ့ကတော့ကျွန်တော်မနေ့ကဆရာကိုရက်နဲ့သွားကတော့ကျွန်တော်ပါရင်အရက်နဲ့ကတော့လို့လားအမဲကြောင့်မပါလို့အာရည်တဲ့အမဲကြောင့်တော့ယူသွားမယ်သဘောကောင်းတာဗျာပရိသတ်ကတော့ဟေးငိမ့်တာမနေ့ကတီးခဲ့တယ်ဗါတဲ့ရှင်နေကြောင်းတော်မကရှော်ပင်နဲ့ရှော်ပင်ဆိုင်တီးမြောင်ကောင်းဟာတီးမြောင်တယ်လည်းမပြောနဲ့ကာလာသားတွေကလည်းစူးညံနေတာဒီသမားကြီးဟဲ့လားဟုတ်ပါမူးချက်ကလေကိုပိုင်းချင်းကလာသားတွေမူးနေတာဟုတ်လားဟုတ်ပါအဲ့ဒီဖောက်နေတာဟိုလေဖောက်နေတာမှမတ်တက်ကြီးကျနေတာအဲအကူလေးအင်းတွေရအောင်လားဟုတ်ပါအဲ့ရဟုတ်ဘူးဟိုက်ကလေးတွေမတ်တက်ကြတယ်ဘယ်ကနေမှလို့လဲမတ်တယ်ဟေးတော်လာကွာတော်လာကွာဂျိုင်းနေတော့ဒီမှာရေချေးဘူးလားကောင်းညိုတရားမှမရှိတရားလို့မူးသမားကြီးပဲဒီမှာချင်းရေချေးတယ်အဲ့ရကလူတွေတွေမူးတာမဟုတ်ဘူးစိုင်းကယ်တွေပါအမူးတွေဆိုင်ကယ်မှာမူးတယ်ဆိုင်ကယ်ဒီကမူးနေမဖြစ်နိုင်တော့ဝဲချီယာတို့ကောင်းကြီးကဆိုင်ကယ်တွေများနှိုးလိုက်ရင်တော့ဟူးအေးဟုတ်တယ်အဲ့ရွာဆိုင်ကယ်တွေဟုတ်ဘူးဟုတ်ဘူးလားစနှိုးကလေးကဒီအတန်ထွက်တယ်ဘေးစံလို့ဘလောက်တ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 ောက်ဩအာနှိုးတာနှိုးတာနှိုးတာဘလောက်တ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 ောက်ထွက်တဲ့အတန်နားထောင်ကြည့်ဘယ်လိုလဲမမူးဘလောက်တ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 ောက်မမူးမရမဆိုင်တော့ကြည်စံကောင်းอยู่ကြည်ပါရှင်းချင်းဘူးလားဟုတ်ပါပရိသတ်ဓမ္မယုံနဲ့အပြည့်အပြည့်ဓမ္မယုံနဲ့မူသမတယောက်မှရှိတယောက်မှရှိဘူးအပြည့်ထွက်အားနေကြဟဲ့ဘာလို့ဟင်းညိုတောက်ပြီးရှင်ပြည့်လို့အဲ့လိုပြောလို့ပြောမတောက်နဲ့ကောင်းကြီးဝညီကိုလေးဟုတ်တယ်ချစ်လို့ပြောတာနော်ချစ်လို့ပြောတာအချက်တောက်တာဘာကောင်းဘာကောင်းပတ်စံကုန်မယ်ယောဂရမယ်လူထင်သေးမယ်ဟုတ်တယ်မတော့နဲ့ဟုတ်ပါဝိုင်းချစ်ဆက်ရှင်နေတူတာမတိတော့တောက်မိတယ်ဟောတာမတိလို့တောက်ခဲ့တာအခုအသက်30ကျော်တော့မတောက်တော့ဘူးဖြတ်မရဘူးမတောက်တော့ဘူးလို့ပါမတောက်တော့ဘူးပါတို့ကတော့ရက်ဆိုင်စီရကိုဖြတ်မသွားဘူးယွန်းလွန်းလွန်းအရင်ခါတွေတောင်းလွန်းလွန်းအော်ကျက်သမားနဲ့ထိုင်ဘူးယွန်းလွန်းလွန်းခွက်လူကတာလောက်ရှုပ်တယ်ကျုပ်ရှိလာတောင်းရင်အန်ကျင်မဟုတ်လားပလင်းမြင်ကိုပြုတ်ပြုတ်တားမုံတာကိုယ်တိုင်ဝဲတောက်တော့လဲပျောက်သွားတာပဲနစ်ဆွဲနေတာအဲ့ဒါဟုတ်လားဒီရောရဲကြောင်းလာမပြောနဲ့ဟာလေဟာဒီရောကအရက်ဖိုးတွေကိုအကုန်ပိတ်ထားတယ်ဟုတ်လားဘာလို့တော့ပုံဝင်မှာကြောက်လို့တယ်မတော့အောင်လို့ပါမ